ညီမစစိုင်းရဲ့ fan မှာဟိုအရင်တည်းက fan ပေါ့နော်စစိုင်းရဲ့စကားတင်းနေဆိုတာတိတယ်ဟာကြည့်ချင်တာပါအားကြောင့်ဒီနေ့ပထမဆုံးပွဲအစောဆုံးလာကြည့်ပါစစိုင်းကြပြာရွတ်တဲ့အပိုင်းလေးပေါ့နော်အဲ့အပိုင်းလေးကိုအရန်သဘောကျပါတယ်ငိုလဲငိုခဲ့ရပါတယ်အရန်လဲရင်ထဲရောက်ပါတယ်ဒီစကားလေးကစစိုင်း fan ဖြစ်တဲ့အတွက်စစိုင်းဘာပဲရိုက်ရိုက်စစိုင်းဘလို့ပဲနေအရန်သဘောကျပါတယ်လေးရဲ့ဒီလုံးဝပေါ့နော်လှတဲ့နေရာဒေသတွေအကုန်လုံးကိုတကယ်ဟိုလှလှပပနဲ့တွေ့ရတယ်အဲ့ဒါလေးတော့တကယ်သဘောကျပါတယ်ကျွန်တော်တော့ဘာမှပြောကြမရှိပါဘူးဆန်းဆန်းဘာလို့လို့အကုန်သဘောကျပါတယ်ဇဝင်ခန့်တယ်မှာဆိုတော့အကုန်လုံးတော့ကြိုက်ပါတယ်သူကင်းလေးရောတော်တော်ကြိုက်တယ်ပေါ့နော်အင်းလေးရဲ့အလှပလေးလည်းတော်တော်ဉာဏ်သဘောကျပါတယ်